ပရိသတ်များလုံးမဲမင်္ဂလာပါရှင်။အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရာလေးကတော့ကားမတော်တဆမှုဖြစ်ခဲ့တဲ့အကြောင်းကိုပုံနဲ့တကောပရိသတ်တွေကိုချပြလာရင်ဝန်းနေစွာအသိပေးလာခဲ့တဲ့တသစ္စာတရုပ်ဆောင်စစ်မင်းထက်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပရိသတ်ကြီးရှင်တရုတ်ဆောင်စင်မင်းထက်ကတော့ချောမောလာပါတဲ့ရုပ်ရည်ကြောင့်နှကန်းဒီမာလေးတွေရဲ့အသေးဆွဲအားပေးမှုကိုရရှိထားပြီးအနုပညာပါရမီအပြည့်ရှိသူတစ်ယောက်လည်းဖြစ်ပါတယ်။တရုတ်ဆောင်စင်မင်းထက်ဟာမကြသေးမီကထုံးလွှင့်ပြသခဲ့တဲ့အိမ်မက်ထဲကအိမ်မက်ဇလန်းတွဲမှာလည်းပါဝင်တရုတ်ဆောင်ခဲ့ပြီးလူဆိုင်များအားပေးမှုကိုရရှိခဲ့တာလည်းဖြစ်ပါတယ်။ဒီနေ့လေးမှာတော့တရုတ်ဆောင်စင်မင်းထက်ကကားမတော်တဆမှုဖြစ်သွားကြောင်းအားလုံးကိုသိပေးလာခဲ့တာဖြစ်ပါတယ်။စင်မင်းထက်ကကားအက်ဆီဒန့်ဖြစ်သွားလို့အလုပ်ရှင်ကလုပ်ထားတဲ့သူတွေနည်းနည်းလောက်အရင်ရှင်းပေးကြပါပြင်ပြီးရော်ပေးရမှာတွေကားပြင်ဆင်တွေရှိသေးလို့ကိုချင်းစားတယ်ဆိုရင်ပြန်ကြည့်ပေးကြပါခင်ဗျာဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါတယ်ကျမတို့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားပေးကြသူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်အခုလိုမြမနုပညာရှင်တွေရဲ့နေ့စဉ်သတင်းကြောင်းရတွေကိုသိရှိချင်တယ်ဆိုရင်တော့ကျမတို့ရဲ့ Channel လေးကို Subscribe လုပ်ထားပေးပြီးဒီကခေါင်းလောင်းပုံလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုပါရစေရှင်။